ရှင်ရည်နေကျွန်တော်တို့ဘတ်ချော်လေးအထရိနင်းလေးအများကြီးလုပ်ပြီးတော့မှဒီအရာရဲ့အတွေးကိုလေးပေါင်းဆက်ပြီးတော့မှဒီယူနီတီအပလီကေးရှင်းလေးကိုကျွန်တော်တို့ဖွင့်ပြအောင်ဒီခင်ခဲ့တာဖြစ်ပါတယ်။မြန်မာပြည်သူတွေဟာခက်ဆက်ဆက်မှာသတင်းချက်လက်တွေရရှိဖို့အတွက်ခက်ခဲတဲ့အခြေအနေမှာရှိခဲ့ပါတယ်။အခုတော့ကိုယ်နိုင်ငံတွေကသတင်းချက်လက်တွေပါဝင်ရွေးကောက်ပွဲမှာကိုမဲပေးခဲ့တဲ့ကုလသမ
င်းချက်လက်တွေကိုရယူနိုင်မှာဖြစ်ပါတယ်ဒီမေးမြန်းတဲ့အခါမှာဆိုရင်လည်းကျွန်တော်လောလောဆယ်မှာဆိုရင်ဒီ platform ၃ခုကနေမေးမြန်းနိုင်အောင်တော့ကျွန်တော်စီစဉ်ထားပါတယ်ပထမ platform ကပါလဲဆိုတော့ကျွန်တော် Facebook ပါ Facebook မှာဇာတ်လိုက်မှာဆိုရင်ကျွန်တော် Less App ဆိုတဲ့ဒီ Facebook page လေးရှိပါတယ်အဲ page တွေထဲမှာကျွန်တော်တို့ message box ကနေပြီးတော့ကျွန်တော်တို့မေးမြန်းလိုတဲ့မေးခွန်းကိုပို့ပေးခြင်းအပြင်ကျွန်တော်တို့ရဲ့ဒီ service ကိုပေါ့နော် access လုပ်ရပါတယ်နောက်တစ်နည်းကတော့ကျွန်တော်တို့ဒီဖုန်းနံပါတ်လေးရှိပါတယ်ဒီ iPhone နံပါတ်လေးကနေပြီးတော့ဇာတ်တော့ကျွန်တော်တို့9889330ပေါ့နော်အဲဖုန်းနံပါတ်လေးကိုကျွန်တော်တို့ message ပို့ပြီးတော့မေးမြန်းလိုရမေးခွန်းတွေကိုကျွန်တော်ပေးပို့ပြီးတော့မေးမြန်းလို့ရပါတယ်။နောက်တနည်းကတော့ကျွန်တော်တို့ဒီ new unity application ပေါ့နော်။ new unity application ကတော့ဒီအဲ application ရညာဘက်ထောင်းအပေါ်လေးမှာကျွန်တော်တို့ဘာဆိုတဲ့ logo လေးရှိပါတယ်။ဒီဘာကိုလှမ်းပြောကြကျွန်တော်တို့ဒီကျွန်တော်ရဲ့ service ကိုမေးခွန်းတွေလှမ်းပြီးတော့မေးမြန်းလို့ရပါတယ်ခင်ဗျာဟုတ်ကဲ့။လူငယ်နဲ့လူမှုသဒ္ဒါဖြစ်ရေးစင်တာဟာ2013ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံအတွင်းကလူမျိုးဘာသာစတဲ့မတူကွဲပြားမှုမျိုးစုံကိုသာသာတာဖြစ်အောင်ဆောင်ရွက်ဖို့အတွက်ရည်ရွယ်ခဲ့တာဖြစ်ပါတယ်။သူရဲ့ဆောင်ဖို့ကတော့တလေရစီတခီးရဲ့တို့ကမြန်မာနိုင်ငံသားလို့နာမည်ပေးထားတာဖြစ်ပါတယ်။ဒီဝန်ဆောင်မှုမှာတချို့အချက်လက်တွေအတွက်သုံးဆွဲသူကအချိန်တစ်ခုထိဆောင်ရတာမျိုးရှိနိုင်တယ်လို့သူတို့အနေနဲ့သတင်းစာတိုက်တွေနဲ့ချိန်ဆက်ထားတာလည်းရှိပါတယ်။နောက်ပိုင်းဗီဒီယိုကောနဲ့အသုံးပြုနိုင်ဖို့လည်းစီစဉ်ထားပါတယ်။စစ်ဘက်ယူကေချင်းနဲ့ပတ်သက်တဲ့အကြောင်းအရာဆိုရင်ဒါလုပ်ရတယ်ပြန်ဖြေလဲလို့ရတယ်နောက်တစ်ခုကကြာတော့ခုနလိုမျိုးပေါ့နော်ပြောမလဲငင်းငင်းနဲ့ပတ်သက်ပြီးတော့နော်ခုနအဲတနက်ကအဖွဲ့အစည်းတွေနဲ့ပတ်သက်အဖွဲ့အစည်းတွေကိုမေးမြန်းနေတယ်ပေါ့ဒီလိုအကြောင်းအရာနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ကခက်ခဲရှိပါတယ်ဒါဆိုလို့ရှိရင်တော့အချိန်တန်းတာထိစောင့်အောင်မယ်ဟိုဖြေမေးတဲ့ဟာကိုကျွန်တော်ကဟိုသွားမေးပြီးမယ်ဟိုကဖြေမှကျွန်တော်တို့ပြန်ဖြေပြီးလို့ရမယ်ဆိုတော့ဟိုကမဖြေပြီးနိုင်လို့ရှိရင်တော့ဒီမေးခွန်းကကျွန်တော်တို့ဖြေပြီးနိုင်မှာမဟုတ်ဘူးပေါ့ဒီခက်ခဲမှုတွေရှိပါတယ်ဟုတ်ကဲ့